မနမီကတော့ဆက်ဆံရဖြစ်ပါရဲ့ပြီးညီမတော့ဒီ NCC Level 3 Foundation မှာတက်ရောက်နေရဖြစ်ပါရဲ့ရှင်ဒီမတက်ခင်ပေါ့နော်အိမ်မှာဒီအင်္ဂလိပ်တွေ try ကြည့်ခဲ့တဲ့အချိန်တွေရှိရယ်ပေါ့နော် IELTS test တွေလည်း try ကြည့်ခဲ့တယ်ဒါပေမဲ့စိတ်ထဲမှာတော့အမြဲတခုခုလိုနေရလို့အမြဲခံစားခဲ့ရပေါ့နော်အဲအကြောင်းဒီအင်္ဂလိပ်တွေလည်း try နေရင်ကနေဒီလို IT ဘက်လည်းစိတ်ဝင်စားတာမျိုးဒီ native ကိုရှာတွေ့ပြီးတော့ဒီဘက်ကိုရောက်လာခဲ့ရဟုတ်ပါရှင့်အကဲဟိုအစားတင်ရရဲ့အတွေ့အကြုံကပေါ့နော်ဒီအခြေရတင်ပေးရဲ့လက်ချာတွေလည်းကောင်းကောင်းလိုက်မှတ်နိုင်တယ်ပေါ့နော်ဒီလိုကောင်းကောင်းနားလေတဲ့အကြောင်းမို့ဒီစာတင်နဲ့အပိုင်းနဲ့ပတ်သက်ပြီးတော့အဆင်ပြေပါတယ်ပေါ့နော်ပြင်ဒီ project တွေနဲ့ပတ်သက်ပြီးတော့ကြာတော့လည်းကျောင်းမှဒီ IT team ရှိရဲ့ IT team မှဒီ senior တွေနဲ့အတူတူ run ရတယ်ပေါ့နော်အဲကြောင့်အခုလည်း IT project တွေကိုလည်း senior တွေနဲ့အတူလိုက်လုပ်ရင်းလိုက်ပြီးတော့တင်ယူနေပါတယ်ကျောင်းကကျွန်တော်နည်း family type လေးဖြစ်တယ်ပြီးဆိုရင် senior တွေနဲ့ဆိုရင်လည်းရင်းရင်းနှီးနှီးကိုတင်ချင်းတွေလို့ပြောဖို့ကောင်းနေတယ်မျိုး fan ဖြစ်တယ်လို့တော့ဟုတ်ဒီ NCC ပြီးတော့အချိန်ကြာဘောเนาะညီမကတော့ဒီ UI design ဘိုင်းလေးနည်းနည်းစိတ်ဝင်စားရဲအကြောင်းမို့ဒီ software develop ပတ်လည်နည်းနည်းစိတ်ဝင်စားရဲအကြောင်းမို့ဒီ design ဘိုင်းနဲ့အတူတူ software တွေလုပ်ရရဲဘက်ကိုပို့ပြီးတော့အားထည့်တောင်းတယ်လို့တော့ဟုတ်စိတ်ကူးထားပါတယ်ရှင်စကလုံးတစ်လုံးနဲ့ပေါ်ပြရမယ်ဆိုရင်တော့ဖန်ဖြစ်ပါရဲ့ဘောเนาะပြောဖို့ကောင်းပါရဲ့